ီမလေးရှားကဟိုပြန်တဲ့ချိန်မှာအမိကိုသူတို့စကားတစ်ခွန်းပြောခိုင်းတယ်ပေါ့နော်ဒီနဂါးနှစ်တီကတ်တရဲ့အသိန်းဖြစ်တယ်အသိန်းဖြစ်တဲ့အတွက်ဒီနှစ်မှာသီလခါတိုင်းထက်ပိုလုံမှာပြောလို့ရှိရင်ကောင်းတဲ့စိတ်ကိုမွေးဖွားပါဆိုပြီးတော့အမိရှိမှဒီဒေါက်ရှော့မလေးရှားပြန်တဲ့ဒေါက်ရှော့အင်တာဗျူးတိုင်းမှာအမိအဲ့စကားလေးဖြည့်တယ်ပေါ့နော်ရှိတယ်တော်တော်များများရှိတယ်ပေါ့နော်အမိကဒီလိုမြင်နေပြီဆိုရင်တကခဏနေဖြစ်ပြီခုနောက်ပဲသက်သေပဲပြတော့တယ်ဥမာဘေးမှာသူတက်ဖြစ်ယောက်ျားလေးဖြစ်မိန်းကလေးဖြစ်ရှိလို့ရှိရင်အမဒါခဏနေအမဒါတာဖြစ်တော့မယ်ပြောလိုက်ပြောပြီးရင်ဖြစ်ပြီဆိုတော့သူတို့လည်းနည်းနည်းကြောက်တယ်ပေါ့နော်ဆိုတော့အဲ့အချိန်မှာပြောလိုက်တယ်ဆိုချို့ပြောလိုက်တာဆင်ချင်လို့ရအောင်ပေါ့အဲတခါပြောမယ်အိန္ဒိယတရုတ်ဗမာကအဖေနှစ်ယောက်လာလို့ပြောနေရယ်ကွန်မန့်ထဲမှာပေါ့နော်အမေကိုတိုင်ကအမေကကပြားပါအမေကိုခွေရေးသိရင်ပြီးထုတ်ပြမှာပါမအရန်ချောတယ်အမေကအိန္ဒိယနဲ့တရုတ်နဲ့ဆက်တာအဖေကဗမာအဲ့ဒါကြောင့်အိန္ဒိယတရုတ်ကိုဗမာလို့တော့ပြောလို့မရဘူးလေအိန္ဒိယတရုတ်ဗမာကပြားပါရှင်လို့ဖြေခဲ့တာပေါ့နော်ဆိုတော့ဒီကနေတစ်ချက်တစ်စစ်တည်းရှင်းပြလိုက်တာပေါ့စားတယ်စားတယ်ဘယ်လိုပြောမလဲဟိုစပွန်ဆာကိစ္စဆိုလဲဒီလိုပဲလေနေပြီးတော့ပွဲရှိပါတယ်ဆိုလေခေါ်ပြီးမှတချင်းနှုတ်တွေထဲ့ပါညာဟိုရောက်မှစပွန်ဆာပေးဖို့ကမ်းလန်းတယ်ဆိုသိစမ်းဘာလို့ရမှာမသိတဲ့အခြေအနေတွေပေါ့နော်အဲ့တော့ကလောက်ခဲတဲ့တစ်နှစ်လောက်တော့အိမ်ဖြေခဲ့ပါတယ်ဆိုတော့စားဒါလည်းစားပဲကြီးတစ်မျိုးပေါ့နော်စားတာပေါ့ကိုကတော့ respect ရှိရှိနဲ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်လာခဲ့ပါမယ်ပေါ့အမျိုးပွဲငါပဲကျေးဇူးများကြီးတင်ပါပြောနေရောမရှိသေးဘူးအမျိုးစားသွားတာပေါ့အုံနောက်စားတာပေါ့ဟုတ်အခုကအရန်ကိုဟိုကောင်းသွားပြီကောင်းသွားပြီဆိုတာကတော်ယုံနဲ့အမျိုးစားမဲ့လူတွေမရှိတော့ဘူးနည်းနည်းနေလို့ထိုင်လို့ကောင်းလာတဲ့နေထားလေးတစ်ခုတော့ရောက်လာလို့ခံစားမိပါတယ်ကိုကိုဟိုထုဆမ်းပါတယ်အများကြီးပါပဲဟုတ်အမိကိုယ်တိုင်လည်းပြောတယ်ပေါ့နော်အဘတို့ပေါ့နော်အဘဘုံမင်းခေါင်ကြီးနဲ့တကွကိုကလေးကိုသိန်းကိုသား9999တော့ကလတိုက်ရှမ်းတိုက်ငကားတိုက်လက်ချိုးတိုက်နဲ့ရှစ်အကုန်လုံးပေါ့အနှောက်ရှက်မှန်တည်းများဖယ်ရှားပေးပါတမီးသည်သာသနာပြုနေတဲ့တမီးလေးဖြစ်တယ်ပေါ့နော်တစ်ဖက်တစ်လမ်းနေအဲ့ဒါကြောင့်တမီးကိုကိုလည်းမဟုတ်တာမှန်တာမလုပ်ဘူးလေအဲ့ဒါကြောင့်တမီးရဲ့အမှန်တကန်လေးဖြစ်အောင်နေရာမှန်လူမှန်ပို့ပေးပါဆိုပြီးတော့ကိုကိုယ်တိုင်ပဲသူတို့ရှင်နဲ့ဆူတောင်းခဲ့ပါတယ်ဆိုတော့တော်တော်နေလို့ထိုင်လို့ကောင်းပါတယ်အရင်ကထက်လည်းဟိုပိုကြည်လာတယ်လို့ကိုယ့်ကိုထင်ပါတယ်ဟုတ်အရပုံမှန်လေးတော့လောက်ကရှိနေရပဲအမီဟိုမီဒီယာရှိထွက်တာမထွက်တာပဲကွာတော့ပေါ့နော်ဆိုတော့အဆင်ပြေပါတယ်အမီစိတ်ချမ်းသာပါတယ်ပြီးလို့ရှိရင်တခြားစီးပွားရေးလေးလည်းအမီလုပ်နေပါရှင့်ဟုတ်အဲဒီမလေးရှားကဟိုပြန်တဲ့ချိန်မှာအမိကိုသူတို့စကားတခွန်းပြောခိုင်းတယ်ပေါ့နော်ဒီနဂါးနှစ်တီကတ်တရဲ့အသိန်းဖြစ်တယ်အသိန်းဖြစ်တဲ့အတွက်ဒီနှစ်မှာသီလခါတိုင်းထက်ပိုလုံမှာပြောလို့ရှိရင်ကောင်းတဲ့စိတ်ကိုမွေးဖွားပါဆိုပြီးတော့အမိရှိမှဒီဒေါက်ရှော့မလေးရှားပြန်တဲ့ဒေါက်ရှော့အင်တာဗျူးတိုင်းမှာအမိအဲ့စကားလေးဖြေတယ်ပေါ့နော်ဒါကလည်းထက်ကပြောတဲ့ line တိုင်းပဲအမိဒီပြည်သူလူထုဒီမိဘပြည်သူတွေအကုန်လုံးအမိပြည်သက်တွေအကုန်လုံးပေါ့နော်ကိုယ့်ရဲ့စကားလေးမှာနှုတ်ဤဆောင်မချင်းမှာကောင်းသွားအောင်ဆိုတဲ့စိတ်နဲ့အမိအများကြီးပြောခဲ့ပါတယ်တေချာလေးလေးနဲ့အမိ interview လေးတွေကြည့်ရင်တွေ့မှာပါဆိုတော့အဲတကယ်လဲဟိုရည်ကြီးတဲ့နေရာတွေကြီးပေါ့နော်တကယ်လဲဘယ်လိုပြောမလဲကတ်တည်းရဲ့အသိန်းဖြစ်နေရပေါ့အသိန်းဆိုနည်းနည်းကျမ်းတော့ပေါ့နော်ခါတိုင်းထက်နည်းနည်းကျမ်းမယ်ပေါ့ငကားနေလဲဖြစ်တော့ဒီလိုပဲအမိအများကြီးပါပဲဒါတွေကဒီဝိဇာ Lucky ဝိဇာလမ်းကြောင်းကိုရှောက်တက်လူမှထက်ထဲဝင်ဝင်နားလည်မှာပါဟုတ်ဆိုတော့ခါတိုင်းထက်ပို့ပြီးတော့မှဟိုကောင်းတဲ့ positive energy ပေါ့နော်စိတ်ထားကောင်းဖို့ပြီးလို့ရှိရင်ကောင်းတဲ့စကားနောက်ဆုံးဆက်ကိုလှူနိုင်မတန်းနိုင်ခဲ့တဲ့တိုင်မှာနှုတ်ဤဆောင်မှချင်းစကားကောင်းလေးဖြစ်ဖြစ်လူတိုင်းကိုကောင်းချင်းပြောင်းလဲပေးအဝွင့်ချင်းလေးကိုကောင်းဆိုးတိဆောက်ကြပါလို့ဟုတ်အဲ့လိုတော့ပြောချင်ပါရှိတယ်တော်တော်များများရှိတယ်ပေါ့နော်အမေကဒီလိုမြင်နေပြီဆိုရင်တကခဏနေဖြစ်ပြီခုနောက်ပဲသက်သေပဲပြတော့တယ်ဥမာဘေးမှာသူတက်ဖြစ်ယောက်ျားလေးဖြစ်မိန်းကလေးဖြစ်ရှိလို့ရှိရင်အမဒါခဏနေအမဒါတာဖြစ်တော့မယ်ပြောလိုက်ပြောပြီးရင်ဖြစ်ပြီဆိုတော့သူတို့လည်းနည်းနည်းကြောက်တယ်ပေါ့နော်ဆိုတော့အဲ့အချိန်မှာပြောလိုက်တယ်ဆိုချို့ပြောလိုက်တာဆင်ချင်လို့ရအောင်ပေါ့အဲဟုတ်တယ်ညီမလေးပြောလိုက်တယ်ပြီးမှာပေါ့နော်ဆိုတော့အများကြီးပါပဲဒါလည်းဘာဖြစ်ဖြစ်သူတစ်ပါးကိုကောင်းမွန်အောင်ကိုပြောပေးတယ်ဆိုတာကလည်းသတ္တနာပြုခြင်းတစ်မျိုးပါပဲသူများကောင်းသွားရင်ကိုလက်ကုတူရတယ်လေဒီတိကတော့ကုတူစိတ်နဲ့ပြောတာပေါ့နော်အဲ့စိတ်ပါပဲရှင့်ဟုတ်အတူစာရီဝတ်ချင်တယ်စာရီကရံဝတ်ချင်တယ်ဝတ်ချင်တယ်ဆိုတာကဒီစာရီဝတ်ပြီး2021ဒေဝါလီနေ့မှာပထမဆုံးစာရီဝတ်ဖူးတယ်အဲ့ဒီကနေစပြီးတော့အမီရဲ့ဘဝကလည်းချိန်တာပဲစာရီဝတ်ပြီးနှစ်နှစ်မြောက်မတိုင်ခင်တစ်နှစ်6လလောက်မှာအမီအခုလိုမျိုးအောင်မြင်ကြောကြားတာပေါ့နော်ဆိုတော့တကယ်လည်းပဲအမီရောက်လာတဲ့ဟာကလွလွယ်လေးပါပဲဒီလောက်ဖြစ်ဖို့မလွယ်ဘူးလေအများကြီးဟိုကောလွလွယ်လေးနဲ့မှရောက်သွားခဲ့တယ်ပေါ့ဆိုတော့အမီကအမြဲတမ်းမေတ္တာပို့တိုင်းခင်ပွားကြီးဆက်ပွားကတော့တိုင်းအလှလှုပ်ပြီးတိုင်းသူတို့တွေအကုန်လုံးတိုက်ဆက်ပဋ္ဌာန်းဆက်နောက်ကမမြင်အမြင်အပုပ်ကိုယ်တွေမေတ္တာလေးတွေပို့ဖြစ်ပါရှင့်အဲကလာဟိုပေါ့အိန္ဒိယမေတော်လည်းဆောက်ရှောက်တာကိုဆောက်ရှောက်တော့လဲအဲ့ဒါလေတချို့ဟာတွေမပြောရဲဘူးတိလားပြောလိုက်လို့ရှိရင်တကယ်ရတော့လေဘသူ့မှာကိုပြောတဲ့အတိုင်းထိခိုက်စေလို့လည်းစိတ်မရှိဘူးပေါ့ချစ်တာလေမေတ္တာတွေအပြန်အလှန်လေးတွေရှိတော့ဒီလိုမျိုးပဲဆိုတော့အခုလည်းကျေးဇူးဒီဟာလေးကိုဝတ်ပြီးတော့ချိန်နဲ့နေတဲ့အတွက်အဲ့ဒီစိတ်လေးဖြစ်လာတဲ့ဟာ
နောက်ကသူတို့ပျော်နေလို့ကိုပျော်တယ်လေဆိုတော့ကျေစွတ်တင်နေတာပေါ့ဟုတ်နောက်ပိုင်းလေကချင်တယ်စိတ်ကရက်ကချင်တယ်မျိုးပျော်ချင်တယ်ပေါ့ကိုနဲ့တွေ့တဲ့ချိန်မှာလူတိုင်းပျော်စေချင်တယ်ကိုရှီကပျော်ရီကူးဆက်စေချင်တယ်အဲ့ဒီစိတ်လေးတွေဝင်လာတယ်အရင်တော့ကြာနည်းနည်းတည်တလားပေါ့မတူလို့မတန်လို့စိတ်ပုံကိုရှိနေတာကိုခုနောက်ပိုင်းကတော့အရင်လောလတ်လာနေလို့ထင်လို့ကောင်းပါတယ်အဲ့ဒီတော့တော်တော်ရွရွဆူဆူစိတ်ထဲမှာသူများတွေကအဲ့ဒီတော့ချစ်စရာကောင်းတယ်တဲ့ပူပြီးတော့သူတို့မချစ်ဘူးပေါ့နော်အိမ်စိတ်ထဲမှာပူပြီးမှပူ perfect ဖြစ်တယ်လို့ခံစားရတယ်အဲ့ဒီတော့ကကြတော့လုံနေတယ်တခုခုဘာလုံနေမှမသိဘူးကိုစိတ်ကကြည်တာပေါ့နော်အခုချိန်မှာမှကိုလုံးလိုက်တဲ့ဟာတွေကပူပြီးတော့ပြည့်ပြည့်စုံနေဆိုတဲ့စိတ်လေးကိုခံစားရတယ်ပေါ့အဲ့ဒီတော့ကကြတော့အတနိုင်ငံလို့ top 10သာပါသွားတယ်ပေါ့ဘာလေးနဲ့ပါဒါပေမဲ့လုံနေတယ်ဘာလုံမှမသိမို့ဆာမပါတဲ့ဟင်းလုံမျိုးပေါ့တခုခုလုံနေရပေါ့အဲ့လိုမျိုးခံစားရပါတယ်ဒါပေမဲ့သူတို့ကတော့အဲ့ဒီတော့ဟာလေးချစ်တယ်ပြောတော့ imagine နဲ့ပါတယ်အော်အဲ့ဒီတော့ဘာတကယ်လည်းငယ်တော့လေဘာမသိဘူးဖခင်တရားလည်းလုတ်တော့လုတ်တယ်အဲ့ဒီမေတ္တာတို့ရွတ်တာတော့ဘာတို့ပဲလုတ်တယ်ပေါ့နော်နားမလဲဘူးအခုလောက်ထိမန်တန်ရွတ်တာတွေအသက်အောက်ပြီးရွတ်တာအကုန်လုံးပေါ့နော်အဲ့ချစ်စင်တွေနားမလဲခဲ့ဘူးအခုကျတော့တော်တော်များများနားလည်နေပြီဆိုတော့ကွာသွားတယ်လို့ထင်ပါတယ်အများကြီးပါပဲဒါလော်ကီလမ်းကြောင်ကတော့ဟိုဖျားသွားတဲ့လမ်းကြောင်နဲ့မတူတော့လေနဲ့ဆိုင်ပါတယ်ဟုတ်အရန်ကျင်နေတယ်တင်ပေးတဲ့လူလည်းကျင်နေတယ်ဘာလို့ဆိုဒါကြီးပဲတက်နေတာတက်တော့မှလေကိုဆွဲလိုက်လေတက်လာပြန်ပြီဒါငကမလေးအမီဇန်တက်လာတယ်ပေါ့နော်အရန်ကျင်နေတယ်ဆိုတော့တကယ်တော့ဘဝကိုစခဲ့တာအမနုပညာလမ်းကြောင်ကိုစခဲ့တဲ့အချိန်မှာအိန္ဒိယသချင်းနဲ့စခဲ့တာပါအဲ့ဒီသချင်းမှာရှာရခန်းနဲ့ဂါဂျိုးနဲ့ဇက်ဝင်တေးလေးပေါ့နော်သူတို့ရေခဲတောင်မှလာမသိဘူးရိုက်ထားတဲ့ကားလေးရဟာနဲ့ပြန်လိုက်တာအဲ့မှာအန်ကယ်က yes ဖြစ်ဟိုကြိုက်ပြီးတော့မှအန်ကယ်လည်းအများတန်းအန်ကယ်က no ပါနော်ဒါပေမဲ့ Amazon နဲ့တွေ့တဲ့ချိန်မှာအန်ကယ်က yes ပါပေါ့ဆိုတော့အရင်ကျေးဇူးတင်ပါတယ်အရင်ကျင်နေပါတယ်ပြန်ကြည့်တဲ့ချိန်မှာအဲ့ဒီ feeling လေးပြန်ရောက်တယ်ပေါ့အဲ့ဒီတော့ engineer လုံနေဆိုက်ဆင်းနေဆိုက်ဆင်းတာက engineer တွေကဘယ်လိုပြောမလဲနေပူတယ်လေနေပူတော့အဲ့ဒီဟာမလုချင်ဘူးလှချင်တယ်အများတန်းလက်သေးတွေနဲ့စပင်ရှေးတွေအမျိုးဖြစ်ချင်တော့တကယ်ပြန်ပြီးတော့တကယ်ဖြစ်သွားခဲ့တယ်ဆိုတော့အိန္ဒိယတွေကလည်းပါရမီဖြစ်ချက်ပါတချို့ဟုတ်တယ်ဟုတ်တယ်ကလာတမိဘာတချင်းရသည်လဲဟေဒူလို့ပြောတော့ဆိုချလိုက်တာဟုတ်ချိန်နဲ့ပါတယ်စိတ်ထဲမှာခုကိုယိုကြည်နေရပေါ့နော်တချိန်မှာကိုအဲ့လိုမျိုးဖြစ်မယ်ဆိုကြိုကြိုသိနေရပေါ့အဲ့လိုမျိုးစိတ်ပါပဲအဲ့တော့ရတယ်ငါလုတ်ပြမယ်အဲ့စိတ်ကအမြဲရှိငငယ်တဲ့ရလေဘာလဲတော့မသိဘူးကိုကြည့်ရင်တော့ကောင်းမှုဖြစ်လာတယ်ပေါ့သူများတွေ့ကြည့်ရင်တော့တမျိုးလေးပေါ့အဲ့လိုမျိုးတော့ရှိပါပါဟုတ်အမှန်တယ်ရှင့်ဘာလဲဆိုတော့အမီကလေနေရာတိုင်းမှာဘာလုတ်လိုက်လုတ်လိုက်ကောက်ခွက်လေးတစ်ခွက်ကောက်လိုက်တာနဲ့ယုံကြည်တယ်ကိုရဲ့ကိုလှုပ်လိုက်တာနဲ့ကိုရဲ့ဖန်တီးမှုတစ်ခုပဲအဲ့ဒါကအရာရောက်မယ်ပေါ့နော်အဲ့လိုမျိုးစိတ်လေးတွေအမြဲဖြစ်တယ်ပေါ့ဆိုတော့တကယ်မြန်မာရင်တော့မှလည်းမြန်မာရင်တဲတော့အမီရဲ့ပထမဆုံးမှတ်တိုင်တစ်ခုရဲ့ကောင်းချင်းတဲ့ဟာတစ်ခုလို့ပြောလို့ရတယ်တကယ်ပြန်ကြည့်တိုင်းမှာဟိုအသားလည်းမဲတယ်အဲ့တော့လေဘာမှမသိဘူးစိတ်ကလည်းတက္ကသိုလ်တက်တော့ဒဝဲကဆိုင်ကယ်တွေစီးတယ်လေဆိုတော့တိတ်မရုပ်ကိုတိတ်မကြိုက်နေဘူးပေါ့အခုမှကိုရုပ်ကိုကိုကကြိုက်တယ်စိတ်ထဲမှာဆိုတော့ဒါပေမဲ့ကိုယ့်ရဲ့ဘဝတစ်စိတ်တစ်စိတ်တည်းသားအောင်မြင်မှုတသေးလေးဖြစ်ခဲ့တဲ့အတွက်အမြဲတမ်းလက်ခံပြီးတော့ချိန်နှက်ပါတယ်။အဲတခါပြောမယ်အိန္ဒိယတရုတ်ဗမာကအဖေနှစ်ယောက်လာလို့ပြောနေရယ်ကွန်မန့်ထဲမှာပေါ့နော်။အမေကိုတိုင်ကအမေကကပြားပါအမေကိုခွေရေးသိရင်ပြီးထုတ်ပြမှာပါ။မအရန်ချောတယ်။အမေကအိန္ဒိယနဲ့တရုတ်နဲ့ဆက်တာအဖေကဗမာအဲ့ဒါကြောင့်အိန္ဒိယတရုတ်ကိုဗမာလို့တော့ပြောလို့မရဘူးလေအိန္ဒိယတရုတ်ဗမာကပြားပါရှင်လို့ဖြေခဲ့တာပေါ့နော်ဆိုတော့ဒီကနေတစ်ချက်တစ်စစ်တည်းရှင်းပြလိုက်တာပေါ့မဟုတ်ရင်တုတ်လို့တုတ်လို့ तू ကအမီဇန်ပဲယူလို့များလျှောက်ပြောနေအထင်မှဆိုးလို့တကယ်လဲအိန္ဒိယတရုတ်ဗမာပါပဲသွေးနှောကိုပြောချင်တာပါဟုတ်အဲအခုတချင်းပဲဖြစ်ဖြစ်အမီရဲ့တရုတ်ဆောင်ကန်တာအကုန်လုံးပေါ့အကုန်လုံးအားပေးနေတဲ့ရောက်ချင်းစီတိုင်းလည်းကျေးဇူးတင်ပါတယ်။ online မှာ throw ပြီးတော့အပြင်မှာပါးရီလန်လန်နန်းကြတဲ့ရောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်။ပြီးလို့ရှိရင်ကောင်လေးတွေကလက်တွေနန်းတယ်နော်။ခုပြောလိုက်တယ်။စေဘောစုပေးတယ်ဆိုရင်လက်ကိုနန်းနန်းပြီးတော့ဟေးသူတို့ပျော်နေရသည်လား။စကြည့်တော့လေဟိုဒါတော့ဘယ်တရုတ်ဆောင်မင်းသမီးမှသူတို့မလုပ်လောက်ဘူးလေ။ဒါပေမဲ့ကို့ကြတော့အသေးရရားနေတာတွေ့တော့လေကျင်းတ်ပါတယ်လို့ဒါလည်းမေတ္တာတစ်မျိုးပဲလေ။ဆိုတော့ဘွေမယူပါဘူးလို့ဒါဆိုရင်သူတို့သိရင်ကြည့်ပြီတယ်ပေါ့ဘာသူပြောလဲဆိုတာဘာဖြစ်ဖြစ်မေကလေးပဲဖြစ်ဖြစ်ပူရိတာအိထိယပေါ့နော်ယောက်ျားလေးပဲဖြစ်ဖြစ်ယောက်ချင်းစီတိုင်းအမြဲတမ်းချစ်ပေးဖို့ပေါ့တခါအိမီဆန်ကိုတွေ့ပြီးချစ်ပြီးတသက်တာမမေ့သွားဖို့တော့အမြဲတမ်းမျှော်လင့်ပါတယ်လို့ဘယ် trend နဲ့ပဲဖြစ်ဖြစ်အိမီဆန်ပြန်လာခဲ့မယ်လို့ပြောချင်ပါတယ်ဟုတ်ဟိုစုပေးတယ်ဆိုပြီးတော့လေလက်ထက်ထိုက်ပြီးတော့မယ်လက်လေးနန်းသွားတာလို့ဆိုတော့လေနောက်တော့ security တွေတားရတာပေါ့နော်ဘာဖြစ်ဖြစ်စိတ်ထဲမှာတော့ကိုကတချင်းဆိုရေကိုရီသွားတယ်စိတ်ထဲမှာဟောသူတို့စိတ်ထဲကဆန္ဒလေးတွေပေါ့မျိုးအသေးရနေတာပေါ့နော်အဲ့လိုမျိုးလေးတွေ့ရပါတယ်ရှိပါတယ်ဟိုဟိုပါပေါ့တခါလဲတချင်းဆိုနေစင်ပေါ်မှာအဲ့တော့တက်တော့မှာတော့တက်တယ်ပေါ့နော်ဆိုနေတာမိုက်ကြီးနဲ့မိုက်တော့ဝင်မလို့တော်သေးအန်တီကမျက်နှာနမ်းသွားအာရပါရိုင်းမိုက်ကြီးကဒီလိုဖြစ်နေရပေါ့အဲ့ဒါတွေကမှတ်တရပါပဲဟုတ်
စိတ်နှက်ပါတယ်ဟိုဘယ်လိုပြောပြန်တွေးတိုင်းမှာခေါ်အားလေးဖြစ်တာပေါ့နော်အစားကြတော့ဘယ်လိုပြောမလဲစိတ်ထဲမှာအဲ့လိုကြီးမဟုတ်ဘူးလားတကယ်ကမဟုတ်ဘူးအပြင်မှာအမိကအရင်ချက်ကြပါတယ်ဒါလေးကအမိစိတ်ထဲမှာအမြဲတမ်းတွေးတိုင်းမှာစိတ်နှက်ပါတယ်ရှင့်ဟုတ်